မနိုင်ငံရဲ့ပညာရေးကိုမြင့်တင်ရမှာကျောင်းဆရာဆရာမတွေဟာအဓိကယုံကြည်တယ်လို့ဒေါက်ဆန်းစုကြည်ကဇွန်လ 22日に2022年に発表されました。ピニャーレスラーの社会人ね、デザイナーコバ、アルネさんとか、ピニャーさん、ユニューシバレ、社会人ピニャーレシレ、ピニャーレシレ。バーベキューやレレパテル、あ、いい地蔵か。ピニャーレスラー、ジャオシアシアマリ、とか言われて。 ပြည်ထောင်နိုင်ငံလန်ဒန်မြို့ရိုယယ်ဖက်စတီဗယ်ဟောမှာနနက်စင်နိုင်ကနေ22နိုင်အထိပြုလုပ်တဲ့ပြည်ထောင်ရောင်မြန်မာကွန်မြူနတီတွေနဲ့ဒေါအောင်ဆန်းစုကြည်တို့တွေ့ဆုံစဉ်25မိနစ်ကြာမိကုန်ပြောပြီးပြပရောင်မြန်မာနိုင်ငံသားတဦးရဲ့မိကုန်းကိုသူကအဲ့ဒီလိုပြန်လည်ဖြေဆိုသွားတာပါတခြားတဲမှာလည်းရေချင်းမိတဲ့ကျောင်းဆရာဆရာမတွေကိုတွင်တွင်လေ့ကျင့်ပေးဖို့အဓိကထားစီစဉ်ထားတဲ့
새야 새야 말이 고쳤고 예전 미래 새야 새야 말이 또 내년 배우고 네가 구차비로 루포 시즌 타바리 묘비였습니다. ဒါပြင်ပြည်ပရောက်မြန်မာနိုင်ငံသားတွေအနေနဲ့မြန်မာနိုင်ငံကိုဘယ်တော့မှမမေ့ဘူးလက်ရှိကိုနေတဲ့နိုင်ငံပေါ်မှာလည်းကျေးဇူးတည်ဖို့မေတ္တာတရားထားဖို့သူကတိုက်တွန်းသွားခဲ့ပါတယ်။ ဒီနေ့တဲ့နိုင်ငံပေါ်မှာလည်းကျေးဇူးတည်ပါမေတ္တာထားပါကိုယ်ယူပါဒီတွေ့ဆုံပွဲအခမ်းအနားကိုပြည်ပရောက်မြန်မာနိုင်ငံသား2500ကျော်တက်ရောက်လာခဲ့ပြီးအားလုံးနှိပါးဟာမြန်မာဝတ်စုံတွေကိုဝတ်ဆင်ပြီးပွဲကိုတက်ရောက်လာခဲ့ကြတာဖြစ်ပါတယ်ဒီခမ်းအနားမှာပြည်ပရောက်မြန်မာနိုင်ငံရဲ့အဆိုပညာရှင်တဦးဖြစ်တဲ့ဒေါ်မမအေးကမြန်မာဆိုင်ဝမ်းတဲ့ဒူကိုစားကနာရေးဆက်ထားတဲ့တည်စီချင်
DOE, RFP, DBB, Sara de Rana, Megon Kuzi, Megon Bugabare. Shadow government, sir, I'm not here. A Yucheg and Kuzi in a quit hub. What you Yucheg goes on, Yucheg and Kuzi in the Neva, the Dara, Saint Jello Bohamikisa, who Eddie Lube Udiama, Democracy, Baby Wawa Yabos, a Dai Council, aha. Soya pit 9 day, a quit a Caesar Abu, Jaro Nanga, the Kamu. A cool tea, the body hour, they Nale did it to him, Nale did it to Bureau, Damida Nale on it, and you are looking at the Kobeka de Sotti. Don't answer to Jihad, Zonana Satonima, Pieta Damra, Nicolas Sakuzi, Pejajane, Nanangani, Beres Muro, Diamapibi, Zonana Sakuyanima, Pieta Nanganani, Lenangu Pianetokama Pibari. Arena Zulana Toyanima, Mamanangu Pianetokama Pitalu, Zulana Lieni, Jimma, Stora, Jim Bowman, Fluto, see we go down my lap to Barakmia.